ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Twist ဆိုတဲ့ Live Stream App လေးကိုဘယ်လိုသုံးရမလဲဆိုတာပြောပြပါမယ်ဟုတ်ကဲ့ပါပထမဆုံး Play Store ရဲ့ဝင်ပါTwist လို့ရှာလိုက်ပါပြီးတာနဲ့ install လုပ်ပါဟုတ်ကဲ့ခဏတော့စောင့်လိုက်ပါပြီးတာနဲ့အထဲဝင်ပါအကောင့်မရှိသူတွေက Google နဲ့တန်းပြီးတော့အကောင့်ဖွင့်လို့ရပါတယ်။ရှိပြီးသားသူတွေကတော့အကောင့်နဲ့ဝင်လို့ရပါတယ်။ပြီးတာနဲ့ကျွန်တော်တို့ရပါပြီ။အဲ့ဒီမှာ follow ဆိုတဲ့နေရာမှာကျွန်တော်တို့ follow ထားတဲ့ channel တွေကိုတွေ့ရပါလိမ့်မယ်။အဲ့ဒီကကျွန်တော် follow တဲ့ channel တစ်ခုရှိပြီးတော့အဲ့ဒီလည်းဝင်ကြည့်လို့ရပါတယ်။ YouTube နဲ့မတူတဲ့တစ်ချက်ကသူကတော့ subscribe လုပ်လိုက်ရင်ပတ်စံပေးရပါတယ်။ဟုံးထဲက like မှာကျွန်တော်တို့ဗီဒီယိုတွေကိုကြည့်ရပါတယ်အဲ့ဒါကတော့ TikTok နဲ့ပုံစံတူပါတယ်browser ဆိုတဲ့နေရာမှာကျွန်တော်ရှာကြည့်ချင်တာရှာကြည့်လို့ရပါတယ်Active Gory ဆိုတဲ့နေရာမှာကိုကြည့်ချင်တဲ့ game ကိုဝင်ကြည့်လို့ရပါတယ်Live Channel ဆိုတာကတော့အခုလက်ရှိ live တွင်းနေတဲ့ channel တွေကိုပြောတာပါကျွန်တော်တို့ channel တစ်ခုကိုရှာကြည့်ပါမယ်အဲ့ဒီမှာကျွန်တော်တို့ရှာလိုက်တဲ့ channel အပြင်နောက်ထပ် channel နှစ်ခုကိုလည်းပြသပေးပါမယ်follow လုပ်ပြီးတော့အကောင့်ထဲဝင်ကြည့်လို့ရပါတယ်။သူ့နောက်ဆုံး live stream လုပ်ခဲ့တဲ့အချိန်ကိုလည်းတွေ့ရမှာပါ။ဗီဒီယိုတွေတင်ထားရင်တော့ဗီဒီယိုတွေပါတွေ့မြင်ရမှာပါ။နောက်တစ်ခေါက်ကျွန်တော်တို့ပြောင်းကြည့်ကြပါမယ်။ကျွန်တော်တို့ home ထဲက clip မှာလည်းဗီဒီယိုတွေကိုကြည့်လို့ရပါတယ်။ဟုတ်ကဲ့ပါဒီနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲ။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။